领会哪里的播报的，经过解释后，我终于领会了其中的道理。他很快就领会了这项工作的要求。内涵အဓိပ္ပာယ်ဆိုလိုချက်这句话的内涵很丰富。ဒီစကားရဲ့ဆိုလိုရင်းဟာအရန်ကိုမှပြည့်စုံတယ်。港湾သင်္ဘောဆိပ်晴朗内大多清澈湖水非常清澈ရေကန်ရဲ့ရေကအရန်ကိုမှကြည်လင်တယ်清澈ကြည်လင်တယ်出翔စိတ်နစ်မျောသွားတာ我看电影看的出翔连电话都没听见ဇာကားထဲမှာအရန်စိတ်ဝင်စားသွားပြီးတော့ဖုန်းခေါ်တာတော့မကြားလိုက်ဘူး他出翔的望着窗外翔ဆိုတာကကျိုးဂီတကျိုးစောင်းကျိုးကိုပြောတာ美妙လှပတယ်ခံ法ကခုတ်ထစ်သည်ခံ柴ဆိုရင်တစ်ခုတ်သည်ခံ柴人တစ်ခုတ်သမား平凡大满 ordinary 乐谱ဂီတနှုတ်ကိုပြောတာ赞叹ချီးကျူးသည်创作ရေးသားတယ်ဖန်တီးတယ်他正在创作一首新歌တချင်းအသစ်တစ်ပုဒ်ကိုရေးဆက်နေတယ်这位作家创作了很多小说ဒီစာရေးဆရာကဝတ္ထုတွေအများကြီးကိုဖန်တီးရေးသားခဲ့တယ်民间大满လူတွေပြည်သူလူထု精通专精စွာတက်မြောက်သည်他精通中文和英文တရုတ်ဘာသာစကားကိုအင်္ဂလိပ်ဘာသာစကားကိုကျွမ်းကျင်စွာတက်မြောက်တယ်他精通两种语言ဘာသာစကားနှစ်ခုကိုကျွမ်းကျင်စွာတက်မြောက်တယ်难能可贵တွေ့ရဖို့ခက်တယ်ရှားပါတယ်应邀တစုံတစ်ယောက်ရဲ့ဖိတ်ကြားချက်အတိုင်းတက်ရောက်တယ်他应邀参加会议အစည်းအဝေးဖိတ်ကြားချက်ကိုလက်ခံပြီးတော့အစည်းအဝေးတက်ရောက်တယ်钦佩လေးစားသည်我非常钦佩他的勇气သူ့ရဲ့တတ္တိကိုငါအရင်လေးစားတယ်他的坚持让我很钦佩သူမရဲ့ဇွဲရှိမှုကငါ့ကိုလေးစားစေတယ်演奏ဖျော်ဖြေတင်ဆက်တယ်好麦တတ္တိရှိပြီးတော့မှသူရဲ့ကောင်းဆန်တယ်转律melody တန်စင်雄伟ကြီးကျယ်ခမ်းနားတယ်雄伟朝城气势雄伟မဟာတတိုင်းကြီးရဲ့တည်ရှိနေပုံကခမ်းနားကြီးကျယ်တယ်气势တည်ရှိနေတဲ့ပုံစံ aura ကိုရောင်ကို制作声气势很雄伟吹着အကွေ့အကောက်တွေများတယ်节奏 rhythm စီးချက်တွေကိုပြောတာ人生节奏လူဘဝရဲ့စီးချက်တွေအဲ့လိုအသုံးလေးလဲသုံးလို့ရတယ်每个人的人生节奏不一样短促 short brief အတူချုပ်波涛ပင်လေလိုက်လုံးကြီးတွေ波涛ကြံ့ကကြတော့ splash လာစင်တာရေစက်တွေ气概即使失败也要保持不服输的气概ရှုံးသွားရင်တော့မှအလျှော့မပေးရဲ့လက်မမြောက်တဲ့တတ္တိဒီ spirit စိတ်ဝိညာဉ်ကိုထိန်းထားရမယ်恒毅အတိတ်ပဲ这个词的恒毅是什么ဒီစလုံးရဲ့အနက်အဓိပ္ပာယ်ကဘာလဲ荒凉လူသူအရောက်ပေါက်နေတဲ့နေရာ领悟 to understand နားလည်သည်经过老师的指导我终于领悟了这篇文章的含义侃侃而谈ယုံကြည်မှုအပြည့်သိကြမှုအပြည့်နဲ့ပြောဆိုသည်荒凉的乡村支教多年后他领悟了教育的价值如今谈起这段经历时总是侃侃而谈荒凉的乡村围栏နဲ့တောင်ပေါ်ကြီးရွာလေး他领悟了教育的价值ပညာရေးရဲ့တန်ဖိုးကိုနားလည်သွားတယ်如今谈起这段经历时总是侃侃而谈အဲ့ဒီအတွေ့အကြုံကြောင့်ပြောလိုက်တာနဲ့ confidence ရှိရှိနဲ့သူကပြောဆိုတယ်ထုံကြီးခွန်ကြီးနေကိုပြောဆိုဆက်ဆံရတာအဆင်ပြေရဲ့ get along ဖြစ်တယ်တယောက်နဲ့တယောက်အကျင့်စရိုက်ဝါသနာချင်းတူညီတယ်我们第一次见面就聊得很统计李明 Don အာယုဦးအချိန်告辞ထွက်ခွာသည်我先告辞了ဆိုရင်ငါအရင်သွားတော့黄昏နေဝင်ရီတရောအချိန်ကြောင်လင်းတခုခုဖြစ်ပွားတော့မှရောက်ရှိတော့မှ新年的钟声即将降临နှစ်တကူခေါင်းလောင်းတဲ့နေကမကြခင်မှာရောက်ရှိလာတော့မယ်好运终于降临到他身上ကံကောင်းမှုတွေသူ့ထံကိုရောက်ရှိလာတော့မယ်沮丧 disappointed ဖြစ်တယ် depressed ဖြစ်တယ်စိတ်ပြက်အားငယ်သွားတယ်变故 accident မထင်မှတ်ထားတဲ့အဖြစ်အပျက်တွေ unforeseen event 逝世 pass away ကွယ်လွန်သွားတယ်反目အုပ်ကူ不觉 careless သတိမထားမိပဲဖြစ်တယ်反碎 smash ရိုက်ချိုးပစ်လိုက်တယ်向来တလျှောက်လုံး all along 凄凉 miserable တနာစရာကောင်းတယ်这部电视剧的结局太凄凉了
ဒီဇလန်ရဲ့ဇက်သိန်းပိုင်းကတနာဖို့ကောင်းတယ်ရှမ်းချင်းဟုတ်ရီနက်နက်ရှိုင်းရှိုင်းချစ်ခင်တဲ့တန်ရောစင်တငယ်ချင်းတန်ရောစင်ကျန်းကျွစင်စီယာဖြစ်တဲ့စစ်မှန်တဲ့ကျန်းကျွချွင်းကျဲ pure ဖြစ်တဲ့တန့်စင်တဲ့